ောင်ဝေးကခန်းထဲမှာလူမသိအောင်သူတမုန်ထိုင်ရေးရထိုင်နေကြကော်ဖီဆိုင်ထဲမှာတော့တော့ပြီးလွမ်းနေဖွဲ့နေမြုံမှုဆိုသွားမိကြည့်ဝေးတာဒီတိတဲ့တက်စီပဲကိုကတော့ကနင်းနင်းကောင်းဆိုတဲ့ဇင်ကြရုံငါမာဒီနေကိုရမ်းမဲ့စိုးရင်တို့တမုန်ထားတဲ့မိုးတိမ်မှုဒီတိုင်းကိုဆက်ဆက်ပါတယ်မနာလေချိုးနေလို့ငါဝပီးတဲ့လက်စွပ်လေးချထားလာငါမစိုးရင်တို့ပြီးတဲ့ဘူးတဲ့နဲနေလဲမင်းတို့ထားမနေသွားခဲ့ဘူးတဲ့ညာနေလဲမင်းတို့ထားမနေဒီမြေကြီးကြနေချင်းစုတုတ်ပြီးမဲ့လက်တဖက်လို့ငါကတွေးလို့ထားပါလေဂရီတွေနဲ့တမ်းမှုထားပါကွယ်နင်းနေနေပြန်လာရင်တွေးလို့ထားတဲ့နာကတ်တွေရှိပါလေမင်းကိုလည်းလက်ဆောင်ပေးဖို့အတွက်ပတ်စံလေးစုထားတယ်သူသွားမဲ့ဘောက်ကကြီးမှာဘလောက်ပဲတဲ့နဲ့ပါစေစူတောင်းနေပါလေနင်းတဲ့ရောက်နေနေကောင်းကြမှာပါစေ Waiting for youမင်းကငါရဲ့ passion day ဒီပါတိုင်းဝိုင်းတဲ့မြေသိမ်းမှာ solo နေတိုင်းဆင်ရှင်ပေးမကြိုက်တာတွေမလုံးနဲ့သူ့ကွယ်ရမှာလည်းမရှုံးနဲ့ဘာသတင်းမှမကြားချင်ဘူးရဲ့တော့အထင်လွဲမဲ့လုံးတယ်မလုံးနဲ့သမင်းလည်းချိန်မစားပြီးတော့ကြောင်းလည်းချိန်မသွားအချိန်တိုင်း Facebook သုံးလို့ like တွေလှုပ်တော့မှာကိုသတိနဲ့ထားအဲ့လိုမဟုတ်ဘူးချစ်သူလေးရဲ့ငါချစ်ကမသိတာလားမင်းပေါ်ရှိတဲ့တစ္ဆာဖြားမှာလူလို့သူ့ရဲ့ပန်တာချာကဲလက်ထပ်ဖို့ဒီရှိမှန်းမမဲတဲ့ချစ်ကိုစီတန်းနာကမှရှောက်တဲ့လမ်းမပြောရှင်မှုရဲ့ချီစမ်းအံ့ဩကြလည်းရှိတယ်မင်းပေါ်ကျွေးကြလည်းရှိမယ်မစိမ့်ကြရဲကြောင်းတဲ့ချိန်တိုင်းကိုကနားမရှိမယ်မစိမ့်ကြရဲမိထားမပခုံးမကောင်းလေးမိထားအောက်ကကမဲရဖြစ်စေရမယ်အိမ်မထဲတော်ကြည့်ထားနေဝင်းလို့ရှောက်ကမတွေးနဲ့ Can't carry all of me ပဲမိကြောင်ရဲ့လက်ကိုတွဲလို့အဲ့ဒါကအချက်ကိုရွေးချယ် Waiting for you miss you baby Will leave me again